ာစုအတွက်တော့မနက်ခင်းစာဖြစ်ဖြစ်နေ့နေနေကင်းတဲ့ညဘက်တီမှာစာကြည့်စားတာပဲဖြစ်ဖြစ်တရားနဲ့တရားကြိုက်ချင်းမတူကြဘူးလေ။ဓမ္မခေါက်ဆိုးကိုကြိုက်တာတော့တူကြတယ်လေ။နမေးတရားတော့ခေါက်ဆိုးပြုတ်နော်။မမေးသားကတော့တူရင်းစီချင်ပဲစားချင်တယ်။ဓမ္မတုံနေတာခေါက်ဆိုးပြုတ်ကစီချက်ကောလုံးလို့ရတယ်။သားတို့တမီးကဘိုးစီပြတာပေါ့။ကျမကတော့ original ကာရီရတာ။ဓမ္မကာရီကိုကြိုက်ဆုံးမယ်။ကို့အတွက်ကတော့ထုံးစံအတိုင်းဓမ္မ onion soup နော်။Yummy Yama, Yummy Life.